အားလုံးပဲမင်္ဂလာပါကျွန်တော်စကိုင်းတိုင်းရမပင်ခြေဆိုင်အာလာဝကလိုကယ်ပီတဲ့တဲမှာရဲဝများဖြစ်ကြပါတယ်ကျွန်တော်အာလာဝကစကိုင်းမှာရံပြီးလောင်မှုဖြစ်ပွားရမှာရံပြီးလောင်ထားတော့ရဲဝနှစ်ဦးပါဝင်ဆုံးရှုံးသွားတဲ့လက်နက်ခဲယမ်းများကိုပြန်လည်ဖြည့်တင်းနိုင်တဲ့အတွက်ဆ iam ရွှေကျူးမှာနိုင်ငံတကာရောက်နောက်ထပ်ကင်းမဲ့လူသားများအတင်းနဲ့ချစ်ဆက်၍ဓမ္မငွေဆက်သိန်းချက်တတိကိုပါဝင်ကူညီအားဖြည့်ပေးခဲ့ပါတယ်ခုလိုပါဝင်ကူညီအားဖြည့်ပေးတော့ဆ iam တော်ရွှေကျူးမှာတစ်ဆင့်နိုင်ငံတကာရောက်နောက်ထပ်ကင်းမဲ့လူသားများမှာနောက်ထပ်ကင်းမဲ့လူသားများကိုကျွန်တော်အာလာဝကအဖွဲ့အစည်းအနေနဲ့အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ထားဖို့ညီကိုမောင်မောင်များနဲ့ပြည်ပညီကိုမောင်မောင်များကလည်းကျွန်တော်အာလာဝကပါဆိုရင်ဖြင့်ရမီလာမှုဖြစ်ပွားမှုကြောင့်ကျွန်တော်ပါဝင်ရဲဘော်နှစ်ဦးတန်ရာရထားပါတယ်ဆုံးရှုံးသွားတဲ့ခရမ်းတွေကိုပြန်လည်ဖြည့်ဆည်းဖို့ရအတွက်နိုင်လောက်လေးပါဝင်အားဖြည့်ပေးကြပါအောင်လို့အလာဝကအဖွဲ့ရဲ့ကိုစားကျွန်တော်ရဲဘော်များမှကူညီတောင်းခံပါတယ်